တဲ့ဖခင်ရဲ့စကားက I worship မှာအနည်းတစ်နှစ်လုံးကိုတေချာစဉ်းစားကြည့်လိုက်ရင်ဘာလဲဆိုထူးအင်တင်ရဲ့လွဲလွဲလေးလဲကောင်းမှာတနေ့ကိုမိုးလင်းနေဆလွဲလိုက်တာအဲ့ဒါညနေထိအိမ်တော်ပြန်မရဘူးအဲ့လောက်ထိလွဲတာအနည်းလွဲလွဲလေးနဲ့ကျွန်တော်ဒီ I worship ကိုကျွန်တော်အသေးတန်ကလေးနှစ်ယောက်ခေါ်မှာပြေးလာတာပြေးလိုက်တော့အနည်းကိုးကွယ်ခြင်းနဲ့မှကျွန်တော်ဖျားရှင်ဒီနုတ်ကပတ်တော်ကိုပေးတာကျွန်တော်အရင်ပြောတဲ့နှုတ်ကပတ်တော်ကိုကျွန်တော်ရနေ worship ထဲမှာကျွန်တော်ကိုးကွယ်ခြင်းနဲ့မှအဲ့နှုတ်ကပတ်တော်ကိုရိုက်မှပြောနေတာကျွန်တော်တို့ဆရာတော်ဖခင်တက်လာပြီမသူရတနေကုန်ဒီနေ့လွဲရတဲ့အကြောင်းကိုထပ်ပြောတော့ဝေါ့ငါလိုလူတွေရှိသေးတာပဲဆိုတော့ဖခင်ရှင်ကကျွန်တော်တို့ယုံကြည်သူကိုသူများနဲ့ဘာလို့ခွဲထားလဲဆိုတော့ကျွန်တော်တို့ဘက်မှာရှိသောဖခင်ဆိုတဲ့ဥစ္စာကိုပုံပြီးမှသိရင်ရှိနာအခက်ခဲပြဿနာတွေအခက်ခဲတွေရှိဒါပေမဲ့အဲ့ဒါကိုကျွန်တော်တို့ဝါမျိုးခွင့်မပေးတာဖြစ်တယ်မြင်ရတယ်တွေ့ရတယ်ဒါပေမဲ့အဲ့တွေ့ရမြင်ရချင်းကဘာလို့အောင်မြင်ကျော်လွားဖို့အတွက်မင်းကဒီဥစ္စာကိုမင်းယူကျွန်တော်အမြဲတမ်းဖျားရှင်ကျွန်တော်ကိုပေးတွေ့ရင်ကျွန်တော်ဖျားကိုစကားပြောတတ်လာချင်းမှာပြောကိုတော့အဲ့လောက်ယုံလာယုံနေဆိုပြီးတာပဲလေအရင်တော့ကြောင့်ဘာလို့လဲဘာလို့လဲပြောတယ်ဒါပေမဲ့ဖျားကျွန်တော်နောက်ပိုင်းကျသူနဲ့ကျွန်တော်နဲ့စကားပြောတာများလာခံအဖေတော်ယုံသေးတာလှုပ်တာပေါ့ဆိုရဲအဲ့ပုံစံမျိုးအဲ့ဒါကိုဖျားရှင်ကျွန်တော်အမြဲတမ်းချိန်ပေးတာဖြစ်တယ်ဒီဥစ္စာလေးကိုလည်းကျွန်တော်အဲ့နေ့ဒီနေ့ကျွန်တော်ဒီနှုတ်ကပတ်တော်ကိုရတဲ့အခါမှာကျွန်တော်အရန်ပြောမဆရာဟွန်ပြီးရဲ့အဲ့ဒီကျွန်တော်အမျိုးသားဆုတောင်းအမျိုးသားဆုတောင်းမယ်ပြော3ယောက်4ယောက်ပေါ့4ယောက်နဲ့အားဖြင့် renewal အ6ယောက်လား renewal ပါတယ်မဟုတ်မနေ့ကဟုတ်အရင်ပန်းကအဲ့နေမလားကျွန်တော်တို့အဲ့နောက်ခန်းလေးတဲမှာအဲ့မှာတော့ဆရာဟွန်ပြီးကိုကျွန်တော်ပြောပြတယ်ကျွန်တော်ရတဲ့နှုတ်ကပတ်တော်မပြောပြဘူးလို့ကျွန်တော်ပြောတယ်အဲကျွန်တော်ရတာဘူးမပြောပြဘူးပေါ့ဒါပေမဲ့ဟိုတပတ်ကသူကအဲ့ဒါဟောသွားရောကျွန်တော်ရတာသူ့ကိုကျွန်တော်မပြောပြဘူးဆိုပေမဲ့ကျွန်တော်ကိုဖန်ဆင်းတဲ့ဖခင်ကိုအဖေတူတဲ့ဝိညာဉ်တူတဲ့လူကသူ့ကိုပြောသွားရောအဲ့ဒါကျွန်တော်ပြောဆရာဟွန်ပြုလို့ကျွန်တော်စာရေးဘာဖြစ်လို့အကုန်ယူသွားလဲကျွန်တော်ပြောမယ့်စာအဲ့ဒါအကုန်လုံးပဲဘာဖြစ်လို့ဆိုဓမ္မရာဆိုရင်16ရဲ့19ရဲ့နောက်ပြီးမှစာလ23ရဲ့ကိုဆရာဟွန်ပြုရဲ့အန်ဒီယာသူကတခါတည်းအကုန်ပြောသွားတော့သူများတော့မသူဒါပေမဲ့ကျွန်တော်ကိုဖျားပေးတဲ့အခါမှာကျွန်တော်အဲ့ဒါကျွန်တော်အရန်တီးဆောက်စရာဖြစ်တာဖြစ်တယ်။အဲ့နှုတ်ကပတ်တော့ကျွန်တော်အရန်ပြောတာဖြစ်တယ်။နောက်ပြီးတော့ဒီနေ့မနေ့ဝိညာဉ်တိုက်ပွဲတစ်ခါကျွန်တော်ဒီနေ့တနေ့ကုန်လုံးတိုက်ပွဲတွေပေါ့နော်ကျွန်တော်လည်းဒီနေ့အဲ့ဒီအပြင်ဆင်လာတယ်ပေါ့ကျွန်တော်လည်း Photoshop လည်းမလုပ်တာကြာပြီပကြီးလည်းမဆွဲတာကြာပြီဆိုတော့ကျွန်တော်ဒီဥစားလေးတစ်ခုကိုကျွန်တော် worship မှာရတာဒီပုံစံရတာဒီကနေ့နေ့လေးထူချားသေးတယ်ဒါပေမဲ့အဲ့ဒါကျွန်တော်လုပ်ဖို့အတွက်အချိန်မရှိဘူးကျွန်တော် worship မှာဖျားကိုးကွယ်နေဒီဥစ္စာဒီပုံစံရတာဖြစ်တယ်။အဲ့တော့ကျွန်တော်ဖျားရှင်ကိုကျွန်တော်ဟိုဘလိုရမလဲချင်းမွားနေနေကိုးပက်မှာရှိတဲ့ဖျားနဲ့ပတ်သက်မှာကျွန်တော်အလုံးဝမ်းမြောက်တဲ့အသက်တာရတဲ့အခါမှာကျွန်တော်ဒီဥစ္စာကိုကျွန်တော်လုပ်မယ်ပေါ့အဲ့ဆိုတော့ကျွန်တော်ပုံတွေဘာတွေပြန်ရှာ Photoshop တွေဘာလုပ်ဖို့အတွက်ကျွန်တော်တော်တော်လေးတော့ဟိုနင်းလုပ်ရတယ်။အဲ့ဆိုမလုပ်တော့ကြာတော့တခါကျရင်ဒီ shortcut တွေလည်းကျွန်တော်မသိတော့ဘူးနော်။အချိန်ပေါင်းများစွာနိုင်ပေါင်းများစွာဟိုဒါတော့ပဲထွက်လာတယ်။ဘာလို့ကျွန်တော်ဒါကိုပြလဲဆိုတော့မြင်စေချင်တာဖြစ်တယ်တခါလေးကျရင်ကျွန်တော်တို့ဖျားကိုးကွယ်တဲ့ခါမှာဒီအမြင်တွေကျွန်တော်တို့ပျောက်နေတယ်ဆိုတော့ကျွန်တော်ခံစားရတာဖြစ်တယ်ပေါ့နော်ဒီနေ့ကျွန်တော်နှုတ်ကပတ်တော်အတွက်ကျွန်တော်ရတဲ့နှုတ်ကပတ်တော်အရန်ကောင်းတယ်မပြောပြခင်မှာကျွန်တော်လောလောဆယ်ကြော်ညာဝင်တာခဏနေအစ်စ်လာမယ်ကျွန်တော်နှုတ်ကပတ်တော်နဲ့ဆူတောင်းရအောင်ဘာဖြစ်လို့လဲဆိုဒီနှုတ်ကပတ်တော်ဖျားကျွန်တော်ကိုပြောတယ်ပေးတယ်လို့ယုံကြည်မှဖျားစရာတစ်ခုရမယ်ဆိုကျွန်တော်ဝန်ခံမှဆူတောင်းရအောင်အဖကတော့ကိုယေရှုတင်တယ်ကိုယ်တော်အသက်ရှင်ခွင့်ပေးကိုတော်ပြင်ဆင်ပေးလို့ဒီနေ့ဒီချိန်ဒီအသက်ရှင်ရလို့ယေရှုတင်တယ်ကိုတော်ပြင်ဆင်ပေးတဲ့အနာဂတ်အတွက်လည်းယေရှုတော်ကိုချီးမွမ်းပါတယ်ဒါတို့ညံနဲ့မမီနိုင်တော့လေကိုတော်ပြင်ဆင်ထားတော့ရသည်ထူချားနေနေမှာသမုတ်တရားတဲလုံးနဲ့မကများပြလို့အသက်ရှင်တဲ့မလေးမညာတော့တမန်ကျမ်းစာအပြင်အတည်ပြုထားပေးလို့ယေရှုတင်တယ်တန်ရှင်တော်ဝိညာဉ်တော်ပြတိုင်းနှုတ်ရှာပါဇက်ကိုကိုတော်ထိန်ချုပ်လေကိုတော်သိစေလို့တော့အရာများကိုတော်သားသမီးများထွဲအားဖြင့်လေဟိုကိုတော်အဖို့လုံးကဖြစ်စေပါမကြောင့်နှုတ်ကပတ်တော်ကိုဆက်ကတ်တဲ့အခါမှာနှုတ်ကပတ်တော်အရှင်ဖြစ်တော်သခင်ခရစ်တော်နာမကိုအမည်ပေးနှုတ်ကပတ်တော်စကအနမာယီအာမင်ကျွန်တော်ရှေးဥစွာနှုတ်ကပတ်တော်ဖတ်ချင်ပါတယ်အဲ့ဒါကတော့ကျွန်တော်ဒီထဲမှာတော့ရေးထားတဲ့စာလံ7အပိုင်းငယ်လေးသာဝရဖျားသည်တန်ရှင်းသောဗိမာန်တော်၌ရှိတော်မူ၏သာဝရဖျား၏ပလင်တော်သည်ကောင်းကင်ဘုံမှတည်၏မျက်စိတော်သည်ကြည့်ရှု၍မျက်ခန်းတော်သည်လူသားတို့ကိုစစ်တော်မူ၏စာလံခန်းကြီးအပိုင်းငယ်26ခုထဲမှာမထပ်ရတာသာဝရဖျားပေးတော်မူ၏ဘိသိက်ခံတော်သူအားကဲတင်တော်မူခြင်းကြောင့်ကို၎င်းလက်ရလက်တော်ကဲတင်ခြင်းအစွမ်းနှင့်ထိုသူ၏စကားကိုတန်ရှင်းသောကောင်းငင်ပေါ်မှနားထောင်တော်မူကြောင်းကို၎င်းယခုငါသိ၏
အချို့သောသူတို့သည်ယထာကို၎င်းအချို့သောသူတို့သည်မြင်းကို၎င်းချီးမွမ်းတတ်ကြ၏ငါတို့မူကားငါတို့ဖျားသခင်ဒီဟုသောထာဝရဖျား၏နာမတော်ကိုချီးမွမ်းကြလိမ့်မည်အာမင်အသက်ရှင်သောဖျားရှင်နှုတ်ကပတ်တော်ဖြစ်တဲ့ရောက်စတဲ့မော်ဖျားရှင်ကောင်းကြီးပေးပါစေကျွန်တော်ဒီဓမ္မအရာဆိုရင်ဒီ16ဒီဓမ္မအရာ16နှစ်ကျောင်းထဲမှာဆိုလို့ရှိရင်ကျွန်တော်အတီးကကျွန်တော်တို့ဟိုတပတ်ကဆိုဆရာဟွန်ပြရကျွန်တော်တို့အဲ့တော့အသေးစိတ်ဟောတာအဲ့ဆိုဒီရဲ့ဒါဝိတ်နဲ့ဒီဂေါလိယအကြောင်းကိုအသေးစိတ်ပြောပြထားတယ်ကျွန်တော်ဒီနေ့အထက်ကတချို့ point လေးကိုကျွန်တော်ပြောပြချင်တယ်ဘာဖြစ်လို့လဲဆိုတော့ဒီဒါဝိတ်ရဲ့အသက်တာထဲမှာကြည့်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ပထမတစ်ချက်ဒါဝိတ်ကိုဘာပြောပြချင်တယ်ဒါဝိတ်ရဲ့အသက်တာထဲမှာအခန်းကြီး16ထဲမှာဆိုရင်သူ့ကိုဘုရားရှင်ကဘိတ်သိက်ပေးတဲ့အခါရှောလုဘိတ်သိက်ရှမွေလဘိတ်သိက်ပေးတဲ့အခါမှာဒါဝိတ်ကဘိတ်သိက်ခံရတာဖြစ်တယ်အဲ့ဘိတ်သိက်ခံပြီးနောက်မှာဒါဝိတ်ကထူးခြားလာတာဖြစ်တယ်။ဒါမဲ့ရှောလုကဘာဖြစ်သွားဆိုရှောလုကတော့အဲ့ချိန်မှာဘိတ်သိက်ခံတဲ့ကောင်ကတန်ရှင်သောဝိညာဉ်တော်စီးစင်းလာပြီးမှတန်ရှင်သောဝိညာဉ်တော်ရဲ့လှုပ်ရှားခြင်းနဲ့တူဒါဝိတ်ကအမြဲတမ်းသူ့ရဲ့နေ့တိုင်းနေ့တိုင်းအသက်ရှင်နေထူးခြားစွာပြောင်းလဲတာ။တစ်ချိန်ထဲမှာပဲဘိတ်သိက်မခံသူကပါတန်ရှင်သောဝိညာဉ်တော်ထွက်သွားတာဖြစ်တယ်။အယံမိုက်တယ်နော်။ဒါဝိတ်ရဲ့အသက်တာထဲမှာဘိတ်သိက်ခံပြီးမှတန်ရှင်သောဝိညာဉ်တော်ရောက်လာတာဖြစ်တယ်။ဒါပေမဲ့ရှောလုရဲ့အသက်တာထဲမှာပဲတန်ရှင်တော်ဝိညာဉ်တော်ထွက်သွားတာဖြစ်တယ်နော်ကျွန်တော်တို့ရဲ့အသက်တာမှာဘုရားရှင်ခရစ်တော်အဖင်ဘိတ်သိက်ပေးတဲ့အခါမှာတန်ရှင်တော်ဝိညာဉ်တော်ဘုရားကျွန်တော်တို့ကိုထူးခြားစွာလမ်းပြနေတာဖြစ်တယ်ကျွန်တော်ရဲ့အသက်တာထဲမှာတန်ရှင်တော်ဝိညာဉ်တော်ထွက်သွားပြီဆိုသေချာတာတခုတော့သိုးတော်ဝိညာဉ်တော်ပဲရောက်လာတာဖြစ်တယ်ကိုယ့်ရဲ့အသက်တာထဲမှာကောင်းသောအရာမရောက်လာဘူးဆိုသေချာတာတခုတော့သိုးတော်အရာဟိုလိုလိုဒီလိုလိုမရှိဘူးလုံးဝအတိအကျပဲအဲဒါဝိရဲ့အသက်တာထဲမှာအဲ့ဒါဘာဖြစ်လာလဲဆိုသူနေ့တိုင်းတွားလာတဲ့အခါမှာသူကတောထဲမှာနေလဲထာဝရဘုရားကိုချီးမွမ်းနိုင်တယ်မပြေတော့သူရဲ့အသက်တာမှာဖရားရဲ့စိတ်တော်နဲ့တွေ့ရလို့ပြောတာဖြစ်တယ်။သူရဲ့စိတ်တော်နဲ့တွေ့ချင်းဒါပေမဲ့သူလူတွေအမြိုင်းနဲ့နေလာလို့မင်းကျွန်တော်ဖတ်ပူးတဲ့လောက်ဆိုလို့ရှိရင်ဟောပြလေအမြင်နဲ့တော်ထဲမှာနေတယ်။ဒါပေမဲ့တော်ထဲမှာနေမှဘသူကိုမြင်တာလို့ဆိုဖရားကိုမြင်။တောင်ကိုတွေ့တော့လည်းဖရားကိုမြင်တာဖြစ်တယ်။ဒီချောင်းကိုတွေ့လည်းဖရားကိုမြင်တာ။ရေတွေ့လည်းဖရားကိုမြင်တာဖြစ်တယ်။သူရဲ့အမြင်ကဖရားနဲ့ရင်းနှီးကြုံဝင်ခြင်းဖြစ်တယ်။အဲ့ကျွန်တော်ဒီဒါဝိတ်ကိုကြည့်မှအယံခွန်အားရရင်မှတိဆောက်တာဖြစ်တယ်။ဘာဖြစ်လို့လဲဆိုဒါဝိတ်ရဲ့အသက်တာမှာဘိသိက်ခံရတာ။ဒါမဲ့သူရဲ့အကြောင်းကိုလည်းမြို့ရွာထဲကလူတွေကတီးတင်းတလောက်တီးတယ်။နန်းတော်အထိမှလည်းပေါက်တင်းတလောက်ပေါက်တာဖြစ်တယ်။အဲ့တော့ရှောလူထဲကနတ်ဆိုးသိုးသောဝိညာဉ်ရောက်လာတိုင်းဘာဖြစ်လာလဲဆိုတော့အကြံပေးတယ်။တာယာတဲ့ဆောင်းလေးကိုတီးတက်နိုင်မဲ့သူမျိုးစစ်သမားကိုရှာခိုင်းတဲ့အခါမှာသူ့ကိုပံ့ပိုးပေးတဲ့လူရဲ့ဘာလဲကျွန်တော်တွေ့ဘူးတဲ့လူတယောက်ရှိတယ်။သူဆောင်းတီးတဲ့အတက်မှလည်းတော်တယ်။သူစကားပြောတဲ့ညမှလည်းတော်တယ်။စီရဲမှလည်းကျွမ်းကျင်တယ်လို့ပြောတဲ့အခါမှာအဲ့လိုအကောင်းဆုံးလူကိုဘယ်လိုလူတွေလဲဘယင်းနေလူတွေကလိုအပ်နေလိုချင်တာဖြစ်တယ်လိုချင်တဲ့ဖခင်မျက်နှာသာတော့ရတယ်ရှောလူလည်းသူ့ချစ်တယ်လို့ပြောတယ်ပြီးတော့လက်နက်ဆောင်ရမှာလည်းခတ်ထားတယ်လို့အဲ့နေရာမှာပြောတာပဲလူတွေပို့ပေးတာဘလောက်ထိရောက်လဲဆိုနန်းတော်ထိရောက်တာဖြစ်တယ်ဒါပေမဲ့ဖခင်ကျွန်တော်တို့နန်းတော်လောက်ပဲထားတာမဟုတ်ဖခင်ကျွန်တော်ထားတဲ့အကြံစီကတခါလေဘေးပဝဉံကူညီတာကောင်းတယ်ဆိုတဲ့အနေအထားမှာပဲရှိတယ်ဒါပေမဲ့အဲ့ဒါကဖခင်ရဲ့ယူရချက်အစစ်မဟုတ်ဒါဝိနှလုံးသားကိုကျွန်တော်ပြောပြမယ်ဒါဝိရဲ့အသက်တာထဲမှာသူ့အဖေကဒီဓမ္မရောင်အစဉ်16ထဲမှာရောက်ဆိုသူ့အဖေကသွားတဲ့မင်းအကူတွေစီမှာသွားပြီးမှနင်းအကူတွေစစ်တပ်ထဲမှာအချိန်မှာဖိလိတုနဲ့စစ်တိုက်တဲ့အချိန်ဖြစ်တဲ့ကြောင့်အကူတွေစီမှာသွားမှရိတ်ခါသွားပို့ပါလို့ပြောတာကျွန်တော်နေရာပြောပြမယ်နော်ကျွန်တော်အဖေအဲ့ပုံစံခိုင်းရင်ကျွန်တော်မလုပ်သင်တို့လည်းလုပ်မလားမလုပ်လားခဏလေးစဉ်းစားကြည့်မဟုတ်ဆိုမင်းအကူတွေကိုသွားကြည့်တယ်မုံနေယူကမင်းအကူတွေသွားကြည့်သွားကြည့်ပြီးလို့ရှိရင်မင်းတို့အကူနေကောင်းလားမနေကောင်းလားတက်တီတခုယူမပြန်လာခဲ့လို့ခိုင်းတာအဲ့အဖေပြောတဲ့ဇကားထဲမှာမယုံတင်ကမင်းလောက်တော့လောက်ဒါပေမဲ့မင်းလောက်တာဟုတ်တယ်မဟုတ်တယ်ဆိုတာမစ္စရာဟွန်ပီးစီရောက်တာတေးချင်ဆရာဟွန်ပီးစီကလက်မှတ်ထိုးတာတခုလောက်ယူခဲ့လို့ပြောရင်မယုံလဲမခိုင်းနဲ့ကွာလို့ကျွန်တော်တို့ပြောမှာနော်ဒါဝိတ်မပြောဘူးအဲ့ဒါဘာတူလဲဒါဝိတ်ရဲ့အဖေအလုတ်လောက်တာအလုတ်မလောက်တဲ့သူမဟုတ်ဒါဝိတ်ကအလုတ်လောက်တယ်မှာတစ္ဆာရှိတာအလုတ်လောက်တယ်ဒါပေမဲ့ဖခင်တယောက်ကအကိုတွေကိုသွားကြည့်တယ်သွားတယ်သွားပြီးလို့ရှိရင်လည်းဘာအဲ့အပိုက်ငယ်ထဲမှာကျွန်တော်ဖတ်ပြမယ်အပိုင်ငယ်ဓမ္မရောက်စဉ်16တော့အခန်းငယ်18ထဲမှာဆိုရင်ဒိန်ခဲဆက်လုံးကိုယူ၍တတ်မှုအားဆက်လို့သူ့အကိုတို့ဒီကျမ်းမာခြင်းရှိသည်မရှိသူကြည့်ရှုပြီးမှသူတို့ထံမှတက်တဲ့တစုံတစ်ခုကိုယူခဲ့တစုံတစ်ခုကိုယူလို့ဟုမှားလိုက်လေဤတဲ့။သွားကြည့်တယ်ကြည့်ပြီးလို့ရှိရင်မင်းအကိုတကယ်ကျမ်းမာတယ်မကျမ်းမာတက်တဲ့ယူလာခဲ့ပါလို့ပြောတာဖြစ်တယ်။ဒါပေမဲ့ဒါဝိတ်ရဲ့နှလုံးသားဖျားနဲ့ရင်းနှီးနေတဲ့ခါမှာဒီစကားကသူ့ပြည့်တနာမတက်စေဘူး။အဖေလည်းမယုံမခိုင်းနဲ့မသွားနဲ့မသွားဘူးကဘာမပြောဘူး
तू अफे ပြောတဲ့အတိုင်း तू တွားတယ်တွားတဲ့အခါမှာလဲ तू အလုံးလုံးတဲ့အခါမှာဒါဝေးရဲ့တတဘယ်တော့မှဖြစ်တယ်လို့မလုံးတတ်တဲ့အခါမှာဘာလုပ်လဲမနဲ့စောစောထတယ် तू အဖေခိုင်းတဲ့ပစ္စည်းတွေယူတယ် तू ရဲ့တာဝန်ကို तू ကြည်ပြွန်တတ်တယ်လို့ဖြစ်တယ် तू ထိနေကြတိုးကို तू အဖေခိုင်းလို့အေးအဖေကဒါခိုင်းတဲ့အဖေဆက်လုပ်လို့မပြောတော့ तू အပ်ထားတဲ့တိုးတွေတခြားတိုးထင်းစီမှာပြန်အပ်ပြီးမှ तू တတ်သေးကိုတွားတာဖြစ်တယ်ဒါဝေးကဖျားရှင်ကျွန်တော်တို့ပူပေးတဲ့နေရာမှာဖျားနဲ့ယင်းကြီးကျောင်းဝင်ပြီးမှဖျားတင်ပေးတာလူတစ်ယောက်ကလေကြုံလာတဲ့အခြေအနေပေါ်မှာတုံ့ပြန်မှုကကျွန်တော်ထင်တယ်လို့မဟုတ်ဘဲပြောင်းပြန်နေဖြစ်နေတာဖြစ်တယ်။အဲအကြောင်းအစွတ်ဆရာမပြောသွားတယ်။ဒီလူကိုစိတ်မဆိုးနဲ့ဒီလူရဲ့အနောက်မှာကင်ထားတဲ့နတ်ဆိုးကိုနှင်ထုတ်ပါဆိုတာဖျားရဲ့လူဒီမှာမြင်တတ်တဲ့အရာဖြစ်တယ်။ကျွန်တော်ဒီနေ့တော့ဆရာဟွန်ပြီးပဲနိုင်ပြောဘာဖြစ်လို့စကဲဆရာဟွန်ပြီးအကယ်လို့တခုခုစကားပြောမှားပြီးမှကျွန်တော်နဲ့အချင်းတင်ဖြစ်သွားရင်တကယ်လို့ဖျားလူတယောက်ကမြင်အော်ဆရာဟွန်ပြီးဆိုဒီလိုပြောမှာမဟုတ်သူဒီလိုနေတတ်တာမဟုတ်ဒါပေမဲ့သူ့ချုပ်ကင်ထားတခုကြောင့်ငါ့ဒီစကားပြောထွက်တယ်ဆိုတော့ဒါမှအဲ့နှစ်ယောက်အဲ့ရဖြစ်တဲ့အချင်းတွေတခုကလေသူနဲ့ကျွန်တော်ရဲ့ဂျားထဲမှာဝေးဖို့မဟုတ်ပဲပိုးမှရင်းနှီးဖို့ဖြစ်လာတာဒါကြောင့်ကျွန်တော်ဟိုးတစ်ခေါက်ကလည်းပြောတယ်ဒီလူထဲမှာယေရှုငုတ်တုတ်ထိုင်တာမြင်နေဆိုရင်ဒီလူကိုချစ်လို့ရပြီဆိုတော့အဲ့ဒါပြောတာဖြစ်တယ်ကျွန်တော်ယုံကြည်သူတွေရဲ့အသက်တာမှာတယောက်နဲ့တယောက်ချစ်လို့မရဘူးဆိုတဲ့အတိုင်းတာတခုမှာဘာဖြစ်လို့သူ့ရဲ့အထင်မှာရှင်နေတဲ့ခရစ်တော်မမြင်တာဖြစ်တယ်တခါလေကျရင်သူ့အတုံးချလိုက်တဲ့အတုံးချခံမိတဲ့အချိန်မှာအမတ်တမဲ့ချော်လဲပါတယ်အဲ့ချော်လဲတာကိုအပြစ်တင်မဲ့အချိန်ဒီမှာဒါမျိုးတွေဖြစ်တတ်တာဖြစ်တယ်ဒါကြောင့်ယုံကြည်သူတွေအမြဲတမ်းတည်ထားဖို့ဖြစ်တယ်အခုအဲ့ဒါဝဲကသူ့ရဲ့အသက်တာထဲမှာသူ့အကူရစီသွားဖို့ဖြစ်လာတာဖြစ်တယ်သူ့ကိုယ်စီစီရောက်တော့လဲရောက်ပြီးမှသူ့ရဲ့အဲ့ရမဲ့ပစ္စည်းကိုတေးတေးချာချာအပ်တယ်ပစ္စည်းကိုထားခဲ့တာမဟုတ်ဘူးဒီစိတ်ခါထားတဲ့နေရာမှာအပ်ပြီးမှသူ့တက်ထဲမှာသွားမှအကူတွေကိုသွားနှုတ်ဆက်တာဖြစ်တယ်အဲ့ချိန်မှာနှုတ်ဆက်တဲ့အချိန်မှာဂေါလိယက်ကြီးကအမြဲတမ်းထွက်ထွက်လာမှပြောနေတဲ့စကားကိုဒါဝိဒ်ကြားတာဖြစ်တယ်ဒါဝိဒ်ဒီစကားကိုကြားတဲ့အခါမှာသူ့အယမ်းစိတ်ဆိုးတာဖြစ်တယ်စိတ်ဆိုးကဒီလူကိုတိုက်ပါရမလဲသူပြောတဲ့စကားအယမ်းပါတယ်ကျွန်တော်လည်းအဲ့ဥစ္စာတော့ဒီလူကလည်းဟိုအဘရချင်းလားဒီအဘရတေချာစင်းတဲ့ဒါဝိဒ်ပြောတီကောင်တန့်ပါရမလဲကျွန်တော်တို့လည်းအသက်တာထဲမှာအဲ့ဒါကိုွယ်ချင်းလာတဲ့အခါမှာဒီနေ့ကိုွယ်ချင်းတော့ပါရမလဲယူတင်ပါလေဖခင်ကကျွန်တော်တို့ကိုအကုန်ပေးထားတာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ဒါဝိဒ်ကိုကျွန်တော်ဒီနေရာမှာလုံးဝကြိုက်တာဘာရမလဲသူလိုချင်တာဖြစ်တယ်ဒါပေမဲ့မမားဘူးလေဘာအသွေးသားရှိတဲ့လူတယောက်ကလိုချင်တတ်မဲ့တာမမားဘူးဒါပေမဲ့ तू မသိတဲ့အရာတစ်ခုကဖခင်သူ့ကိုပြင်ဆင်ပေးတာ तू လိုချင်တာတဲ့တာဆိုတော့ तू မသိသေးတာဖြစ်တယ်ဒါပေမဲ့အဲ့စာမေးပွဲကို तू ဖြေဖို့အတွက် तू ရဲ့အသက်တာမှာပါပဲဘာရမလဲတယောက်တတ်လိုက်လို့ရှိရင်ဘယင့်သမီးလည်းရမယ်ပြီးတော့ तू ရဲ့အမျိုးတွေကလည်းနဲ့ပါလေဒီဘယ်လိုပြောမလဲဒီဘယင်တွေရဲ့ဒီစနေပတ်သက်တဲ့ဥစ္စာတွေရဲ့ဘယ်လိုပြောမလဲကင်းလို့ခွင့်နေရမယ်ကွာဝစ်စစ်သားမလို့ရတာတို့သိရမလားအဲ့လို့ဆိုတော့ဒီဥစ္စာတွေလည်းရမယ်ဆိုအခွင့်အရေးအများကြီးပဲလားလာလဲကောင်းတယ်ဒါပေမဲ့သူ့အကူတွေအဖေကတခါအယုံကြည်မရှိဘူး not the couple သူ့အကူတွေဘယ်တော့စိတ်ဆိုးလဲမင်းဘာလာလို့တာလဲမင်းတရိတ်ဆန်နေပဲမလဲပြန်သွားသူ့အကူတွေကဒါဝိဒ်ကိုအယမ်းစိတ်ဆိုးတာဖြစ်တယ်ဒါဝိဒ်ကဒီဂေါလိယက်ကိုတိုက်ဖို့အတွက်သူ့စိတ်ထဲမှာဒီအတန်ကိုချတဲ့အခါမှာသူ့တယောက်တည်းသူဆန်းဆန်းဒီငါတို့လို့ဣသရာလူမျိုးတွေလူမျိုးလိုက်ကိုချိန်ပါအောင်ဒီအရေးပြားလေးချင်းမခံရတဲ့ကောင်ဘာကောင်မလို့ဒီလိုတွေပြောနေတာလေသူမြင်တာသူတယောက်တည်းမြင်တာမဟုတ်သူလူမျိုးအတွက်မြင်တာကိုအတွက်မဟုတ်ဘူးကိုရောအတွက်မြင်တဲ့အခါမှာသူအသေးတာပောက်ကွဲနေတာဖြစ်တယ်အဲ့သူဒီနေရာကိုသူဆက်လန်းတဲ့အခါမှာသူအဖေလည်းမယုံတယ်လို့သူအကူတွေလည်းသူအရင်မင်းမာနကြီးတယ်ကွာတဲ့ပြန်နဲ့မင်းတိုးတွေပြန်ကြည့်တယ်သူအကူတွေကတကယ်တော့လက်ရှိအခြေအနေမှာစစ်သားဖြစ်တယ်သူကစစ်သားမဟုတ်ဘူးသူကဟိုမှာရှော့လူနန်းဆောင်မှာလက်နက်ကင်နဲ့ဟိုကဘယင်ကိုစောင်းတီးပြီးအစ်စ်မဲရှိရယ်ဒါပေမဲ့တကက်စစ်သားသူ့ကိုပဲသူ့အကိုရောတကက်စီရလူရောဒီအချိန်နေမှာအလုံးကြောက်ရွံ့နေတဲ့အချိန်ဖြစ်တယ်ကျွန်တော်ကခေါင်းစဉ်ပါပေးတာဆိုပြဿနာကိုစကားပြောတော့သူလိုပေးထားတာဖြစ်တယ်အဲ့ထဲမှာအကြောင်းရင်းတစ်ခုပဲရှိတယ်ဘယ်လိုလူကပြဿနာကိုစကားပြောနိုင်တာလဲပြဿနာကိုစကားပြောတဲ့အကြောင်းအရာထဲမှာစကားပြောနိုင်ရမယ့်အရေးချင်းတစ်ခုရှိရမယ်ကျွန်တော်တို့ခဏခဏပြောတယ်လေမနစ်ကဆိုဆီယမတောင်အကြောင်းမပြောနဲ့တောင်ကိုစကားပြောဆိုပြီးမနစ်ကတော့လည်းဆီယမအိမ်တိုင်းသွားတဲ့ခါမှာဆီယမဒီစကားကိုပြောတယ်ကျွန်တော်ဖျားရှင်ပြောပြဿနာကိုစကားပြောခိုင်းတာဖြစ်တယ်ဒါပေမဲ့ဖျားရှင်လို့ပြဿနာကိုစကားပြောဘယ်လိုလူကပြဿနာကိုစကားပြောမှာလဲလို့ကျွန်တော်တို့အသက်ရှင်ကြီးထွားလာတာပြဿနာကြောင်းပြောပြီးမှပဲကြီးလာတာပြဿနာကိုစကားပြောဖို့ဆိုတာတင်းအောင်ဆရာတွေပြောလို့သာသိရတာကိုယ်လည်းပြောဘူးတာမဟုတ်ဘူးတခုဖြစ်လိုက်ဖြစ်ပြီကွာ
တော်ပြီကွာကြေကွဲပြီလားဆိုပြဿနာအကြောင်းကိုပြောလိုက်အဖော်တော်ပါလာသေးငါလည်းဒီလိုဖြစ်တာမင်းလည်းဒီလိုဖြစ်တာမင်းထက်တော့ငါဆိုးတယ်ဆိုတော့ကိုသာဆိုးတော်ထပ်ပါလာသေးတယ်တကယ်တော့ဘုရားရှင်ကပြဿနာကိုစကားပြောခိုင်းတာဆိုတော့အဲ့ကျွန်တော်ဘုရားရှင်ကပြဿနာကိုတော့ဘယ်လိုစကားပြောမလဲဆိုချင်ပါပြဿနာကိုစကားပြောတဲ့အကြောင်းအရာမှာအဲ့နေ့မှာကျွန်တော် worship လုပ်နေတဲ့ဘုရားရှင်ကပြဿနာကိုစကားပြောဖို့ပြောတဲ့ခါမှာဒီအကြောင်းအရာပေါ်လာဖြစ်တယ်ဒါဝိရဲ့အသက်တာမှာဘယ်လိုပြဿနာကိုစကားပြောတာလဲဆိုသူနဲ့ဖျားနဲ့ယဉ်ယဉ်ကျောင်းဝင်ချင်းမှာပြဿနာကိုစကားပြောနိုင်တာဖြစ်တယ်။အော်ဒါဝိဒ်တို့ပြောနေတဲ့အကြောင်းအရာတွေအကုန်လုံးရှောလူစီရောက်သွားပြီ။ရှောလူကလည်းအားပေးတယ်။မင်းမရဘူးတဲ့။အဖေလည်းအားမပေးဘူး။အကိုလည်းအားမပေးဘူး။တိုင်းကြီးရဲ့အကြီးဆုံးဆရာဟွန်ပြီးပြောတာဓာတော်သူတို့ရဲ့သားဖားနှစ်ယောက်ပဲရှိတယ်။ယောဟန်တန်တဲ့ရှောလူစီမှာပဲအဲ့ချိန်မှာတန်တဲ့ပစ္စည်းဆိုလို့ဓာဆိုလို့သူတို့စီမှာပဲရှိတယ်။အဲ့လိုအကြီးဆုံးလူတော်မင်းမရဘူးလို့ပြောတာဖြစ်တယ်။ဒါပဲနောက်ဆုံးမရှိတော့တုံးဖို့ပဲဖြစ်လာခဲ့တာပဲအဲ့တော့ကိုယ့်ဘက်မှာဘသူမှမရှိဘူးကိုယ်အားပေးရသူမရှိဘူးဒါပေမဲ့ဒါဝိဒ်ယက်တည်နေတာလူနဲ့မဟုတ်ဘူးဆိုတာပေါ်ပေါ်လင်တာဖြစ်တယ်ဒါဝိဒ်ယက်တည်နေတာခုရှောလူပြောတဲ့စကားပေါ်မှာလည်းမဟုတ်ဘူးအကယ်လို့စကားပေါ်မှာယက်တည်အဖေကိစ္စမှာလည်းလှည့်ပြန်သွားပြီအကိုကိစ္စမှာလည်းလှည့်ပြန်သွားပြီဒါပဲနောက်ဆုံးတိုင်းနိုင်ငံရဲ့အကြီးဆုံးဘုရင်ရှေ့ရောက်တဲ့ချိန်မှာလည်းလှည့်ပြန်ဖို့ဖြစ်သွားပြီဒါဝိဒ်ရဲ့ယက်တည်ခြင်းကိုသေချာဆန်းစစ်သူဘတုပေါ်မှာယက်တည်လဲဆိုအချိန်နေစိုးလေလေသူ့ရဲ့ယက်တည်ခြင်းကြီးမားလာတယ်ခက်ခဲလေလေသူ့ရဲ့ယက်တည်ခြင်းကြီးမားလာတယ်မိဘနဲ့အကိုလောက်ကြားထဲမှာသူနေပေမဲ့ဘုရင်ဆိုတဲ့အစ်စ်စကားမှာဟဲ့ဘုရင်မင်းမဖြစ်နိုင်ပါဘူးကွာလို့ပြောချိန်မှာဟုတ်ကဲ့ပါဘုရင်ဘုရင်တော့မဖြစ်နိုင်တာကျွန်တော်ဆိုအဲ့ပုံစံလုံးဝဒါဝိဒ်အဲ့ပုံစံမဖြစ်ဘူးအဲ့ချိန်မှာဒါဝိပြောတဲ့စကားဒါဝိပြောတဲ့ပုံစံဆိုကျွန်တော်အရင်သဘောကျတာဖြစ်တယ်ကျွန်တော်ဒီပုံစံကိုကြည့်တဲ့ခါမှာကျွန်တော်မျက်စိထဲမှာဆိုတကယ်ရုပ်ရှင်လို့တကယ်ဖရားလေးမြင်ဒါဝိဘလို့နေမယ်ထင်တယ်ဘယင်ရှိရောက်လဲယူသေးတဲ့လောက်ယူသေးမယ်ဒါပေမဲ့ तू ပြောနေတဲ့စကားလုံး तू ပြောနေတဲ့မှန်ဘလို့နေမလဲရှောလူကပြောတယ်နော်33ထဲမှာစက်ခွန်30ရှောလူကတင်တီးတဲ့ထိုဖိတိလို့တွားရင်မတိုက်နိုင်နဲ့တင်ဒီရနုပြိုတော်သူဖြစ်သည်ထိုသူသည်ပြိုတော်အရွယ်မှစ၍စစ်သူရဲ့ဖြစ်ခဲ့သည်ဒါဝိအားဆိုတော်လဲတဲ့သူအားတယ်ပြိုတော်အရွယ်မှစ၍စစ်သူရဲ့လို့ပြောတာနော်စစ်သားတယောက်မဟုတ်ဘူးစစ်သူကြီးတယောက်မဟုတ်စစ်သူရဲ့ဆိုတဲ့နေရာမှာတကက်အထူးရှယ်ကွန်မန်ဒိုပဲတကက်တိုက်ရခိုက်ရမှာပြီးတော့သူ့ရဲ့ကိုလုံးခန္ဓာကိုယ်ကအစတကက်ကျွန်တော်တည်ပြီးသားပဲဂေါ်လေရဲ့ဒါပေမဲ့ဒါဝိကအဲ့ဒါကြားတာသူ့အတွက်မဖြုံဘူးသူကဘာထက်ပြောလဲဒါဝိဒ်ကဘာပြောလဲဆိုလို့ရှိရင်အပိုင်ငယ်34ထဲမှာဆိုဒါဝိဒ်ကထပ်ပြောဒါဝိဒ်ကကိုတော်ကအကျွန်ုပ်ကိုတော်ဒီကိုတော်ဂျွန်ဒီအဘဤတူးများကိုထိန်းချောင်းစင်ကချင်းတင်းဝန်တို့ဒီလာ၍တူးတငယ်ကိုတူးစုထဲကကြိုက်ချီပါ၏တဲ့ကျွန်တော်ဒီလိုက်၍တက်သဖြင့်တူးငယ်တို့ကိုသူ့ဘက်ဆက်ထဲကနှုတ်ပါ၏ဝန်ဒီကျွန်ုပ်ကိုပြန်၍ကြိုက်တော်အခါတဲ့ဝန်ဤမုတ်စိတ်ကိုကန်၍ရိုက်တတ်ပါ၏တဲ့ကိုရောကျွန်ဒီရဲ့ချင်းတင်းတဲ့ဝန်နှကောင်လုံးကိုတတ်ပါ යි အရေးဖျားလိချင်းကိုမခံတော့ထိုပိတိတူကြီးအသက်ရှင်တော်မူသောသာဝရဖရာသခင်ဘူချီတို့ကိုချိန်ပတ်မိအကြောင်းထိုအကောင်ထဲကတကောင်ကောင်ဖြစ်ပါလိမ့်မည်တဲ့ဘယ်လိုလူကပြဿနာကိုစကားပြောနိုင်တာလဲဆိုတော့အဲ့ဒါပဲသူရဲ့အတ္တသာမှာဒီပြဿနာကိုစကားပြောနိုင်ခြင်းကသူနဲ့အတူရှိတဲ့ဖရာဘလောက်ကြီးမြတ်လဲဆိုတာလူတွေမသိတဲ့တော်တဲ့မှာထဲကသူရင်ဆိုင်ခဲ့တာဖြစ်တယ်ချင်းတင်းရဲ့ဝန်ဆိုလို့ကျွန်တော်စမ်းစာဖတ်နေတာတကယ်တမ်းသရစ္ဆန်ရုပ်အရှိမသွားရက်ကြည့်တန်စုကျိုးခြာထားကာထားတော့ချင်းတင်းဟောက်လိုက်ကျွန်တော်ဘယ်လိုဖြစ်သွားလဲဒါပေမဲ့တော့တိုးစုထဲမှာချင်းတင်းကြိုက်သွားတဲ့ခါမှာလိုက်တာဒါဝိတ်လိုက်တာအဲ့ချိန်မှာချင်းတင်းထွက်ပြေးသွားတဲ့တိုးတွေပြန်ချခဲ့တယ်ဝန်ကသူ့ကိုတိုက်ခိုက်တယ်လို့ပြောတယ်နော်အဲ့တိုက်ခိုက်တဲ့ဝန်မုတ်စိတ်ကိုကန်ပြီးမှသူ့တတ်ခဲ့တာပြောတာဖြစ်တယ်အဲ့သူ့ဘဝမှာသူ့ရဲ့ခန္ဓာကိုယ်သူ့ရဲ့အရွယ်စားနဲ့သူရှင်ဆိုင်နေရတဲ့ချိန်မှာအဲ့နေရာမှာကြီးမားတဲ့အန်ဒီရေးပဲကျွန်တော်တို့ဆိုရင်တော့ဒီနေရာမှာဆိုရင်လည်းဘာပဲဖြစ်ဖြစ်တိုးတကောင်တော့ထားလိုက်ပါတော့ငါမတင်တော်သေးတယ်ဆိုတာပြီးရင်ပြေးမှာဒါပေမဲ့တိုးထင်းတာဝန်ကျင်လို့တဲ့အခါမှာအသက်နဲ့ရှင်မှာအဲ့လိုအချိန်ထဲမှာဖရားသူ့ကိုကာကွယ်တယ်ဆိုတာသူယုံကြည်ကိုးကွယ်တတ်ဝင်တဲ့ဖရားဆိုတာသူသိရဖြစ်တယ်ကျွန်တော်အမြဲတမ်းဒီစကားကိုပြောတယ်ကျွန်တော်ဒီဖရားကိုယုံကြည်ကိုးကွယ်တတ်ဝင်တယ်လို့ကျွန်တော်ပြောတာဖြစ်တယ်တချို့လူတိုင်းဖရားကိုယုံကြည်တယ်လူတိုင်းကိုးကွယ်တယ်ယုံတော့ယုံကြည်တယ်တချို့ကမကိုးကွယ်ဘူးတချို့ကယုံတော့ယုံကြည်တယ်ကိုးကွယ်တယ်ဒါပေမဲ့တက်ဝင်မှုမရှိဘူးကျွန်တော်တို့ယုံကြည်ကိုးကွယ်တက်ဝင်တယ်ဆိုတော့ကျွန်တော်ပြောယုံကြည်တယ်ကိုးကွယ်တယ်တက်ဝင်တယ်အသက်ရှိတဲ့လူတယောက်အမြဲတမ်းကြီးထွားတာဖြစ်တယ်ယုံကြည်ခြင်းတချို့ကကျွန်တော်တငယ်ချင်းကျွန်တော်အမြဲတမ်းအိမ်ကလေးပြောသူယုံတော့ယုံတယ်ဒါပေမဲ့မကိုးကွယ်တချို့ကကိုးတော့ကိုးကွယ်တယ်ဒါပေမဲ့အဲကိုးကွယ်ခြင်းနဲ့မှမနှဲတွန်းနေရတာလာပါကွာရောက်ပါဘာဖြစ်ဖြစ်ဖျားချောင်းလို့လိုက်ခဲ့ပါလာဖြစ်ဖြစ်တခါလို့အကျန်းစာဖတ်ပါ
ဆွဲခေါ်အသက်ရှိတဲ့လူတယောက်အဲ့လိုမဟုတ်ဘူး तू စားရမယ့်အစားစား तू လုပ်ရမယ့်အမြဲတမ်းရှိတာဖြစ်တယ်အဲ့ကျွန်တော်ယုံကြည်ကိုယ်ကိုယ်တက်ဝင်အဲ့ဒါဝိယုံကြည်ကိုယ်ကိုယ်တက်ဝင်လာတဲ့ခါ तू နဲ့ဖျားပါရှိတဲ့ဆရာကဒီအကောင်တွေကိုတတ်တဲ့အချိန်မှာဖျားပေးတဲ့အစွမ်းစားကြောင့် तू ကောင်းကောင်းသိတဲ့အခါမှာပြဿနာကြုံလာတဲ့အခါမှာအဲ့ပြဿနာက तू ကိုချင်းချောက်တာမဟုတ်ပဲနဲ့အပြစ်တနာသူစကားပြောနေတယ်မနေ့ကရှိတဲ့ဖခင်အခုရှိတဲ့ဖခင်တူတယ်မနေ့ကကာကွယ်တဲ့ဖခင်အခုကာကွယ်တဲ့ဖခင်နဲ့သူရဲ့အဖြစ်ချင်းကသူရဲ့တပားတဲ့ကြနေခေါဂေါလျက်ကိုမြင်တဲ့ခါမှာဒီအကောင်တကောင်ကောင်ပါပဲအဲ့ဒါပြစ်တနာကိုစကားပြောနိုင်ခြင်းအကြောင်းရင်းအဲ့ဒါလို့ဖခင်ရှင်ကျွန်တော်ပြောတာဒါဆို तू ကဒါဝိလေဒါဆိုကျွန်တော်တို့ကပါလေကျွန်တော်ရဲ့အသက်သာစဉ်းစားကြည့်အောင်ကျွန်တော်ဒီနေရာမှာထိုင်နေတယ်ကျွန်တော်တို့ဘုရားရှင်ကယ်တင်လာခဲ့တယ်ကျွန်တော်ဘုရားရှင်ယေရှုပြုလာခဲ့နေရက်ချင်းတွေအများကြီးရှိတယ်ဒါပေမဲ့ကျွန်တော်တခါမှဒီဥစ္စာဘုရားတရားကျွန်တော်ဘဝတွေကကယ်ခဲ့တယ်ဘုရားကျွန်တော်အသက်အန္တရာယ်ကယ်ခဲ့တယ်ဆိုတော့ကျွန်တော်ဒါဝိဒ်လိုယုံကြည်ကိုးကွယ်တည်ဝင်မှုမရှိတဲ့အခါမှာပြဿနာကြုံလာကပြဿနာအကြောင်းကိုပြောတဲ့သူဖြစ်သွားတာတကယ်လို့အဲ့လိုသားကျွန်တော်ပြန်မှကျွန်တော်ဘုရားပြုခဲ့ခြင်းဘုရားကယ်ခဲ့ခြင်းအရာရာအလုံးကိုကျွန်တော်ပြန်ဆင်ခြင်းမှကျွန်တော်ရဲ့အသာအသွေးသားထဲမှာအဲ့ဘုရားနဲ့ပတ်သက်မှာတရားနဲ့ကြံ့နေကျွန်တော်ပြဿနာရောက်လာတဲ့ခါမှာပြဿနာကိုကျွန်တော်စကားပြောတဲ့သူဖြစ်မှာမဟုတ်ပြဿနာအကြောင်းကိုပြောတဲ့သူဖြစ်သွားမှာဘုရားရှင်ကျွန်တော်ကိုပြောတာအဲ့ဒါပဲကျွန်တော်ရှူရှာရတဲ့လေထဲမှာပိုးမွားတွေအများကြီးရှိတယ်ဘုရားရှင်ကာကွယ်ထားတယ်ဘုရားရှင်ရဲ့ကျေးဇူးတင်လိုက်တာဒီပိုးမွားကာကွယ်ဖို့တော့ကျွန်တော်ဘာမှမသိဘူးကိုတော့ပေးတဲ့အသက်ဖြစ်တယ်ကျွန်တော်မမြင်ရတဲ့လေတူးထဲမှာမမြင်ရတဲ့ဘုရားသခင်ကကျွန်တော်ကိုကျွန်တော်မမြင်ရခင်ကျွန်တော်မမွေးခင်ကကျွန်တော်အတွက်ကြံစည်တာကြီးမားလွန်တဲ့ခြေဆိုဘုရားကိုကျွန်တော်ယုံကြည်ကိုးကွယ်တတ်ဝင်မှာဘုရားကျွန်တော်ဘဝထဲမှာစီစဉ်ကျွန်တော်သွားလာတဲ့ခါမှာအန်တီတခုတွေ့လို့ရှိရင်မနေ့ကနေ့နောင်ကလာမှပြောင်းမလဲဘုရားမမွေးခင်ကငေါ့တိမှတ်ထားတဲ့ဘုရားဒီဥစ္စာကိုလုံးဝဖြည့်ရှင်ပြီးသားပဲအဲ့မှာကျွန်တော်တို့အတွေးတွေကျွန်တော်ပြောတဲ့စကားတွေပြောင်းလဲတာဘလောက်ကျွန်တော်အရှိမကြီးမားနေပါစေကျွန်တော်အတွေးချက်ချင်းပြောင်းသွားတယ်ကျွန်တော်ပြောတဲ့စကားလုံးဝပြောင်းသွားတာဖြစ်တယ်အဲ့ဒါဝိတော်ထဲမှာဖျားနဲ့အတူရှိခြင်းဖျားကာကွယ်စောက်ချောင်းခြင်းသူ့ဘဝမှာခံခဲ့တဲ့ဥစ္စာသူကြားလာတဲ့ stability လူကောလက်ပြောတဲ့စကားတွေကြားတဲ့အခါမှာအဲ့စကားတွေသူ့လုံးဝနောက်မဆုတ်သွားတာဖြစ်တယ်အဲ့အပြည့်အကုန်ကသူ့ဘယင်စီရောက်လာတဲ့အခါဘယင်ကိုသူစကားပြောတဲ့အခါမှာအဲ့ပုံစံမျိုးပဲပြောပြတာဖြစ်တယ်နောက်ဆုံးဘယင်နဲ့လက်လျှော့လိုက်ဒါဆိုရင်လည်းတော်တိုက်ဒါပေမဲ့ပံ့ပိုးပေးပါတယ်သူရဲ့တန်ချက်ကအင်ဂျီတွေဘာတွေအကုန်ပံ့ပိုးပေးတယ်ဒါပေမဲ့သူလမ်းအောင်ရှောက်လို့မရဘူးဓာတ်တင်လိုက်တာနဲ့သူလည်းဓာတ်လည်းစဉ်းစားကြည့်ကျွန်တော်လည်းစဉ်းစားကြည့်ပါတယ်ဒါဝိတ်အချိန်မှာကျွန်တော်ဒီအခက်နဲ့ဆိုရင်ဒါဝိတ်ကိုဆင်ပေးတဲ့လက်နက်ကတားဖားနေအောင်ပဲရှိတဲ့ကိစ္စလေဘလောက်ထိအကောင်ဆုံးဖြစ်မလဲသူဘလောက်ထိဒါပေမဲ့အဲ့ဒါသူ့နဲ့မဆိုင်အောင်ဖြစ်တယ်တခါလေကျွန်တော်တို့ပံပိုးပေးလိုက်တဲ့ကကိုယ်နဲ့မဆိုင်ဘဲနဲ့ပံပိုးလိုက်တဲ့ခါမှာဟုတ်တော့ဟုတ်နေတယ်ဒါပေမဲ့လမ်းလျှောက်လို့မရဘူးကျွန်တော်တခါကျရင်ပံပိုးပံပိုးအပံပိုးချင်ကိုယ်ဆက်သွားလို့တိုက်ဖို့နေတယ်လမ်းလျှောက်လို့တော့မရတော့အဲ့တော့ကိုယ့်ဘုံမှာဖျားပေးထားတဲ့ကိုယ့်ဘုံမှာရှိတဲ့အရာကိုယ့်အတွက်ကိုယ့်နဲ့အတူအများနဲ့ရှိနေစားကိုယ့်အတွက်အကောင်းဆုံးဖြစ်တယ်အဲ့တော့ကိုယ့်လက်ထဲမှာရှိတဲ့ကိုယ့်အဆောက်ကိုယ်လုံးဝမသိငယ်ပါနဲ့လို့ကျွန်တော်အားပေးခြင်းဒါပေမဲ့ရပြီထားလိုက်တော့ကျွန်တော်မှာရှိတဲ့ဖျားသူရတယ်ကျွန်တော်သုံးနေကြလောက်လဲအဲ့ဒါသူ့အတွက်အကောင်ဆုံးသူ့အတွက်တသားလေးကြံ့နေရပြီးတော့သူအတူရှိချင်းကဖရားအတူရှိချင်းကြီးမြတ်တဲ့ဖရားကိုယုံကြည်လိုက်တဲ့အခါမှာကြီးမြတ်တဲ့ဖရားကိုယုံကြည်လိုက်ကြောင်းသူ့လက်ထက်မှာရှိတဲ့အရာအလိုလိုကြီးမြတ်သွားတာဖြစ်တယ်။ဘာလို့ဖရားရဲ့ကြီးမြတ်ခြင်းလေဖရားရဲ့ကြီးမြတ်ခြင်းကအလိုလိုသူ့လက်ထက်မှာရောက်လာတာဖြစ်တယ်။အဲ့တော့ဒါဝိတ်ကအကောင်ဆုံးအရာတွေထားခဲ့ပါတယ်။ဒါပေမဲ့အဲ့အကောင်ဆုံးတဲ့အကောင်ဆုံးကဖရားအတူရှိမှသူနဲ့အမြဲတမ်း used to ဖြစ်နေသူသုံးနေကြဥစ္စာကသူ့အတွက်အကောင်ဆုံးထပ်ပြီးပေါ့ပါစွာလှည့်မြန်စွာလှုပ်ဆောင်လာတာဖြစ်တယ်။အဲ့ဒါဒါဝိတ်ဆက်ပြီးမှဒီနေရာကိုသွားတဲ့ခါမှာကျွန်တော်အားရတဲ့စကားလေးတစ်ခုရှိတယ်။အဲ့ဒါဘာလဲဆိုရန်သူအရန်အသေးရတဲ့စကားလုံးလေးဖိလိတိလူကဘာ53နော်ဖိလိတိလူကဘာပြောဆိုတင်းတီးတဲ့တောင်ဝင်းနဲ့ငါထံသို့လာရမည်ကြောင့်ငါသည်ခွေးဖြစ်တော်မူမည်ဆိုတော့ဒီစကားကိုကျွန်တော်အရန်အားရတာဖြစ်တယ်ဂေါလျက်စရစ်သူကြီးကိုနောက်ဒါဝိတိုက်လိုက်တဲ့ဥစ္စာမတိုက်သေးဘူးသူ့မြင်တာနဲ့ဟိုကတယောက်ကသူ့ရဲ့ဖြစ်ချင်းပြောင်းသွားတာဖြစ်တယ်လူဘလူကြီးဖြစ်ချင်းကဘာဖြစ်ခွေးဖြစ်ချင်းပြောင်းသွားတာသူနောက်ရှာပါဇက်ကဝင်မင်းငောက်ခွေးထင်လို့လာတဲ့ဒါဝိတို့ခွေးလို့မပြောပါဘူးဒါဝိတို့နည်းနည်းမြင်ထားပေးတယ်ချင်းတင်းတဲ့ဝတကောင်ကောင်ထဲပါလို့ဒါပေမဲ့ဟိုကောင်ကဒါဝိကိုမြင်တာမြင်တာနဲ့သူလာတဲ့ပုံစံသူ့ရဲ့အနေထောက်ကြည့်တိုင်းမြက်ကဘာမှတန်ချက်ကဝတ်စုံဘာဝတ်စုံမှမပါဘူးသူပါတဲ့ဝတ်စုံကသူမမြင်နိုင်တဲ့ဖရာရဲ့ဝတ်စုံနဲ့လာတဲ့ကိစ္စမှာတော်လူအနေနဲ့မမြင်နိုင်တဲ့အခါမှာဟိုလူဘလူရပါတယ်မင်းကခွေးထင်တာသူခွေးလည်းမပြောပါဘူးဒါပေမဲ့
tu ko tu bae yauk twae khwe sin tu jauk twae bi tu pyo de saka tan mi ngauk khwe thin la so ma da wae ko tu ba pyo le pi lo tu le tu phya tu a ko ba de tu a mimi phya thakin ko tai tae ye da wae ko chain tu phya ko tu tai tai ma da wae ko chain pi lo tu pya min wo de ba lo di mo kaung kin nyet de to ta ye de ko nga pe me a so lo tu a pya min ye a ta de mo kaung kin nyet de to ta ye nga chwe blain mo tu a le tu an tu tu ko tu khwe pyo de pyin ayan le sait so twa bi sait ka le la tai mae tu a tu thin de lo tu ne level le mho ayan yo blu pyo mae a chin ni ayan kwa twa bi a lo ta wei pyo de saka ayan kaung ne min nga de nga si yo la de ka ma hlan ni gi dong ni ne nga wo la de de pi lo nga di tin chain pa do i te la bo che do i phaya thakin kaung kin bo che a shin thara phaya i na ma do ne la de pyo de phit de tu le ne min pyo de min chain pa ni de min se ni de phaya ye na ma ne la de nama တကားတွေ့ကြီးမြတ်တဲ့နာမကိုတည်တဲ့အခါမှာအဲ့ဖရားအတွက်ကိုရောအတွက်ဆိုဖြစ်လာတဲ့အခါမှာအဲ့လူမခံနိုင်တာဖြစ်တယ်။ကိုအတွက်ဆိုတော့တမျိုးဒါမဲ့ကိုရောအတွက်ဖြစ်လာတဲ့အခါမှာနာမတကားကြီးမြတ်တဲ့ဖရားနာမင်းကြီးမင်းပြောနေတဲ့ဖရားအဲ့အဲ့ဖရားအဲ့နာမနဲ့ပဲငါလာတယ်ဆိုမှပြောတာဖြစ်တယ်။အဲ့တော့မင်းကို तू तू ဒီကိစ္စမှာ तू ဆိုလို့ရှိရင်နောက်တစ်ခု तू ပြောသေးတယ်ထာဝရဖရားဒီတင့်ကိုငါလက်နိုင်ယနေ့အတော်မူသည်တင့်ကိုငါတက်၍လေဘင်းကိုဖျက်မိတယ်ဖိလိတိဘုခြေတို့အသေးကောင်များကိုမိုးကောင်းကင်နဲ့တောသားရဲတို့ငါပေးမိတယ်။ဒါဝိပြောတဲ့စကားကြီးကစစ်ပွဲရမှဖြစ်သေးဘူး။သူ့ကိုအံ့မယ်တဲ့ပြီးတော့ငါတတ်မယ်လေဘင်းကိုဖျက်မယ်တဲ့အဲ့အချင်းတွေအထိဒါဝိလက်ထဲမှာဘာမှမအတူတချောင်းတော့မပါသေးဘူး။ပြောတဲ့စကားလေဘင်းတော်ဖျက်အောင်မယ်တဲ့ဘာနဲ့တော့ဖျက်လောက်လဲနဲ့လေဘင်းဖျက်လို့မရဘူးလေ။တောင်မွေးနဲ့လည်းဖျက်လို့မရဘူး။ဒါဝိဖျားပေါ်မှာရှိတဲ့ယုံကြည်ခြင်းကြီးမားကသူဂေါလျက်ကိုရင်ဆိုင်မှာပြောနေတဲ့စကားကသူမဖြစ်သေးဘူးဖះစီကလည်းဖះကို तू တွားပြီးမဆုတောင်းမဖះတွားတိုက်ပါလို့လည်း तू ပြောနေတာမဟုတ်ဘာဖြစ်လို့မပြောနေလဲဖះကို तू အရင်တွားဆုတောင်းနေဖះကပြောတယ်ဖះစီကဒီပြောစကားတွေအကုန်လုံးအတိအကျရပြီးမှတွားတာမဟုတ်ဒါဝိတ်နဲ့ဖះနဲ့တသားတည်းကြနေတာကျွန်တော်ပြောရင် तू နဲ့ဖះနဲ့ရင်းနှီးနေတာ तू နဲ့ဖះနဲ့တထက်တည်းကြနေတဲ့အခါမှာ तू ပြောမဲ့ဥစ္စာ तू အကုန်လုံးကို तू ပြောတယ်အဲ့တော့လေပင်ဖြတ်မယ်ပြီးမင်းမှပါလာတဲ့လူတွေကိုဒီလူဘလူပြောတော့မင်းအသားကိုမိုးကောင်းကင်ငှက်ကိုပဲကျွေးမယ်ပြောတယ်ဖြစ်ဒါဝိဒ်ပြောတာမင်းရဲ့ဖိလိတိလူတွေအကုန်လုံးမိုးကောင်းကင်ငှက်ကျွေးမယ်ပြောဒါဝိဒ်ပြောတဲ့စကားပိုကြီးတာဖြစ်တယ်ဂေါလက်ကဒါဝိဒ်ကိုပဲကျွေးဖို့ပြောတယ်ဒါပေမဲ့မင်းလည်းပင်ကိုဖျက်မှာဒီဖိလိတိလူတွေမိုးကောင်းကင်ငှက်တွေကိုကျွေးမယ်ဒါဝိဒ်ကတမျိုးလုံးကငှက်စာကျွေးတမျိုးလုံးမှာ तू ပြောတဲ့ယုံကြည်ခြင်း तू ပြောတဲ့ကြီးမားခြင်းအရန်ထူးဆန်းတာဖြစ်တယ်အဲ့ဒါကိုဆက်သွားတဲ့အခါမှာကျွန်တော်ကဒီနေရာမှာဘုရားရှင်ကျွန်တော်အထူးဖွင့်ပြတာဖြစ်တယ်ကျွန်တော်ဒီပုံထွက်လာဒီနေရာမှာပဲထွက်လာတာဒါဝိဘာလို့အဲ့လိုပြောတဲ့အချိန်မှာလေကောင်းကင်ကြီးတစ်ခုလုံးဘာဖြစ်သွားမလို့ထင်လဲကျွန်တော်ဒါဝိနဲ့ဂေါလိအကြောင်းစဉ်းစားလေကောင်းကင်ကြီးတစ်ခုလုံးမှာထူးခြားစွာပြောင်းလဲမှုဖြစ်သွားမယ်လို့ကျွန်တော်ထင်တယ်ကျွန်တော်အဲ့ worship လုပ်နေတဲ့အချိန်မှာဒါဝိကဖခင်ရဲ့မျက်မှောက်တော်ထဲမှာနင်းနေမှာဒီအန်ဒီကိုကြုံပြီးခါမှာဘယင်ရှိမှာဖခင်ကိုစကားပြောတဲ့အခါဖခင်နဲ့သူနဲ့ယင်းဒီဖခင်ကဲကြောင့်ဘယင်ရှိမှာတတိရှိရှိပြောလာတယ်နောက်ဆုံးရှင်ဆိုင်ရရမယ်လူဘလူရှင်မှာတတိပြောလိုက်ခါဘုရားရှင်ကလေအေးကောင်းတယ်ကောင်းပြမထင်းနဲ့တော့ဘုရားကျွန်တော်မှာအဲ့မှာထိုင်နေတဲ့ကျွန်တော်အဲ့ပုံတကယ်ဆိုဘုရားပါပဲမတထလာမှာဘာဖြစ်လို့လဲဆိုအသွေးတော်နဲ့ဆိုင်နေသူကဒါဝိဒ်ကဗိတ်သိက်ပေးထားမှာဘုရားနဲ့ဆိုင်နေလူတယောက်ဖြစ်တယ်တနိုင်ကန်လုံးတကက်ဘူကြီးရဲ့တနိုင်ကန်လုံးစစ်သူရဲ့ဖိတ်ဖိတ်တော်ကြောက်ပြီးမှစိတ်ပြတ်နေတဲ့အချိန်မှာသူနဲ့ရှင်ကြီးကျုံးဝင်မှုတဲ့သိငယ်တဲ့လူတယောက်သူနဲ့အနည်းနဲ့ရှိတဲ့လူတယောက်ကအလုံးတွက်ဖရားတက်မတက်ရရဲလာတဲ့အခါမှာကောင်းကင်နဲ့ကျွန်တော်ဆက်တွေ့နေတာနော်ကျွန်တော်တို့ကောင်းကင်နဲ့ဆက်တွေ့နေကျွန်တော်မေ့နေတာကျွန်တော်တို့ထင်တာဒီတလောက်လေးပဲထင်တာမဟုတ်ကျွန်တော်တို့ပြောလိုက်တဲ့စကားကောင်းကင်ကြီးမှာထူးထူးခြားပြောင်းလဲအဲ့ကျွန်တော်ဖရားသခင်ပဲအသက်တာမှာဘလို့ဖြစ်သွားမလဲဒါဝိဒ်ဒီစကားကိုလည်းပြောထုတ်လဲရောဖရားသခင်ထိုင်နေမှာမဟုတ်ထလာမှာပခုံးမဟုတ်မိုက်ကယ်မှာကြည့်ရဟုတ်ကောဟုတ်ကောမိုက်ကယ်လည်းရှင်ကောဘာဒီဟောစစ်တိုက်တဲ့ကောင်လေမိခင်လာစစ်တိုက်တဲ့ကောင်ဆိုတော့ဒီတိုက်ပွဲနဲ့ပတ်သက်ဒီဖြစ်ပြနေတဲ့အခြေအနေတခုလုံးကောင်းရင်ကမသိတာမဟုတ်သိနေတယ်။ဒါပေမဲ့ဘာလုပ်မလဲဆိုတော့အယံကြည့်နေတာဖြစ်တယ်။ကျွန်တော်ဝါရှင်လုံးနေနဲ့ကောင်းရင်ကြီးမှာဘာတွေထူးခြားသွားမလဲ။ဘုရားသခင်ဘယ်လောက်ထိဝမ်းမြောက်နေမလဲ။ဒီဂေါလျက်တက်တက်လာပြီးမှချိန်ပတဲ့အချိန်မှာသူ့လူမျိုးတွေဘယ်လောက်ထိတိမ်ငယ်နေမျက်နှာငယ်လေးနဲ့ဖြစ်နေချင်။ဘုရားသခင်ဘယ်လောက်ကြည်ကွဲနေမလဲ။ငါသားငါသမီးတွေကွာမင်းတို့ငါကယ်ခဲ့တယ်မင်းတို့ဘက်မှာငါရှိတယ်မင်းတို့ဘာဖြစ်လို့မသိတာလဲ။ကောင်းရင်ကြီးပေါ်ဟာရှိနေမှာပဲဖြစ်တည်နေမှာပဲ။ဒါပေမဲ့အဲ့လိုအချင်းတွေထဲမှာရှင်ကြီးကျောင်းဝင်တားတယောက်ထလာပြီးမှဖခင်နဲ့ပတ်သက်မှရှင်ကော့ပြီးမှပြောလာတဲ့အခါမှာဖခင်တယောက်ကောင်းကင်ကြီးမှထူးခြားစွာပြောင်းလဲလာခဲ့ရဖြစ်တယ်။အဲ့တော့ဖခင်ရှင်ဘာပြောပြလဲ။တင်းနဲ့ကျွန်တော်နှုတ်ရှာပါဇက်ထဲမှာလေ
သင်ပြောထုတ်လိုက်တဲ့စကားကအချိန်နဲ့ကြီးမားစွာပြောင်းလဲနိုင်တယ်တခြားလူမဟုတ်ဘူးလေတခြားလူဆိုကိစ္စမရှိကျွန်တော်တို့ကအသွေးတော်နဲ့ရွေးဝဲထားပြီးမှဖယားနဲ့ဆိုင်တဲ့တော့ကျွန်တော်တို့ရဲ့ဖြစ်ရဖြစ်တည်မှုတွေအကုန်လုံးဖယားနဲ့တောက်လျှောက်ပတ်သက်နေတယ်ကျွန်တော်နေမကောင်းလို့ဖယားရှင်အေးနေမကောင်းကောင်းတယ်မပြောဘူးနော်ကျွန်တော်တို့ပြဿနာဖြစ်တဲ့ကျွန်တော်လဲချရှင်ဖယားရှင်မပြောဘူးနော်ကျွန်တော်တို့ကတောက်လျှောက်ဖယားနဲ့ပတ်သက်နေတာအဲဒါဝိရဲ့ပြောဆိုလိုက်တဲ့ချိန်မှာကောင်းကင်ကြီးတစ်ခုလုံးမှာဒီစစ်ပွဲရဲ့အာယုံစိုက်သွားမှာပဲလှုပ်လှုပ်ရှားရှားဖြစ်သွားမှာပဲဒါဖယားတရားလေသူမီးစလက်နဲ့ချလိုက်လို့ကောင်းကင်စတမကောင်းကင်တတက်လောက်လွတ်လိုက်လေအလုံးပြဖြစ်ဒါပေမဲ့အဲ့လိုဆိုဖယားမတရားဖြစ်သွားမှာပေါ့ဖယားတရားကခွင့်ပြုချက်ယူတယ်ဗျကျွန်တော်တို့နှုတ်ရှာပါဇက်ကိုင်းမှာဖယားနဲ့ပတ်သက်မှာဒီကိစ္စမှာဖယားရဲ့အလိုတော်နဲ့ဖယားကိုဆွဲကိုင်းမှာခွင့်ပြုမယ်ဆိုလှုပ်ပေးခြင်းလုံးလို့ဖယားကလှုပ်ပေးနေမှာဖြစ်တယ်ဒါပေမဲ့ခွင့်မပြုတဲ့အခါမှာကျွန်တော်တို့ဘက်ကခွင့်မပြုတဲ့အခါဖယားဘလောက်လှုပ်ပေးခြင်းလုံးလို့မရဘူးဖယားကဘူးမဆိုင်တာမဟုတ်ဘူးကျွန်တော်တို့ကောင်းမကောင်းကိုသင်ရှိမှငါချထားတယ်လို့ပြောတာဖြစ်တယ်။ကျွန်တော်ရွေးယူမှားတာဖြစ်တယ်။ဒါဝိရဲ့အသက်တာထဲမှာသူဖယားနဲ့ရင်းနှီးခြင်းဖယားကယ်ခြင်းဒီဣတရလူမျိုးတွေပေါ်ဖယားဘလောက်ချစ်ခြင်းအဲ့ဒါတွေကိုတီးပြီးမှဂေါလက်ကိုပြောတဲ့စကားတစ်ခုကကောင်းခြင်းကြီးတစ်ခုလို့မှထူးခြားစွာပြောင်းလဲသွားတာဖြစ်တယ်။ကျွန်တော်အရင်အားရတာဖြစ်တယ်။ကျွန်တော်တို့ပြောနေတဲ့ပြဿနာအကြောင်းပြောနေတာရက်လိုက်တော့ပြဿနာကိုစကားပြောရအောင်။ဟေးပြဿနာမင်းလစ်တော်လို့ပြောရအောင်။ဟုတ်တယ်မလား။ပြဿနာအကြောင်းကိုပြောခဲ့လို့ဒီအသက်တောင်ရောက်နေပြီ။ဒါပြဿနာကိုစကားပြောပြနောက်မျိုးဆက်တဲ့ဖျားထားတဲ့ level ကိုကျွန်တော်ပံ့ပိုးရအောင်။ကျွန်တော်အရင်အရေးကြီးတာဖြစ်တယ်။ငါဖေတော့လည်းသူတီရမအောင်ခဲ့ဘူး။ငါတို့လည်းမဟုတ်ဘူး။ငါဖေမအောင်ခဲ့လည်းငါအောင်မယ်ဆိုရယ်ကိုသားသမီးကိုမွေးဖွဲပြအောင်။ကျွန်တော်ရဲ့မြန်မာ worship center ကြီးထဲမှာ center ဆိုတာအရင်အဓိကကြတယ်။အဲ့တက်ကရင်ဖြာထွက်ဖို့အများကြီးရှိတယ်။အဲ့ဒါဘာဖြစ်လို့အလိုတော်နဲ့ညီတဲ့အရာဖြစ်တယ်။ကျွန်တော်ဒီဥစ္စာကိုဖတ်တဲ့အခါမှာဘုရားရှင်ကကျွန်တော်ဂေါလက်နဲ့ဂီတောင်ခဏခဏဖတ်တယ်အများကြီးလဲကြားဘူးတယ်ဒါပေမဲ့ထူးခြားစွာကောင်းကင်ကြီးရဲ့ပြောင်းလဲခြင်းဒီတစ်ခေါက်ပြတာဖြစ်တယ်အကျွန်တော်နေ့တိုင်းအသက်ရှင်ခြင်းကြုံတွေ့နေရတဲ့အခက်ခဲမှာကျွန်တော်တို့ပြောမဲ့စကားကဘုရားကိုစိတ်လို့ရှားစေတာဖြစ်တယ်အဲ့ဒါကိုရှုံစေခြင်းနဲ့ဘာဖြစ်လို့လဲဆိုအသွေးတော်နဲ့ဗိတ်သိပ်ပေးထားတာအသွေးတော်နဲ့သားဖြစ်ထားတာဖြောင်းမတ်ခြင်းနဲ့ကျွန်တော်တို့ကိုဘုရားကသူ့သားဖြစ်ခွဲခန့်မှတ်သားပြီးသားအဲ့ဒါထာဝရကာလထိအမွေစားအမွေခံတားဖြစ်တဲ့သူတယောက်ရဲ့လှုပ်ရှားခြင်းဖခင်ဖြစ်တဲ့လူတယောက်ကအမြဲတမ်း guilt side ကြည့်နေတာဖြစ်တယ်။ဒီຢာလေးကိုဘုရားရှင်ကကျွန်တော်ခံစားစေတာဖြစ်။ဒီမှာရှိရင်ကြီးကိုမောင်းရပြဿနာကြီးကြုံမှာပဲအခက်ခဲတွေကြုံမှာပဲ။ဒါပေမဲ့ပြဿနာကိုစကားပြောနိုင်ဖို့အတွက်သင်ဘုရားရှင်တင့်ကိုကယ်ခဲ့တယ်ဆိုတော့သင်ပြန်တတိယပါ။သင်ဘုရားရှင်တင့်ကိုအတူရှိခဲ့တယ်ဆိုတော့တတိယပါ။ရိုးရိုးလေးပါကျွန်တော်မလေးရှားအကြောင်းပြန်စဉ်းစားကြည့်လိုက်။အခုလက်ရှိအခြေအနေရင်မလေးရှားရောက်တဲ့ချိန်မှာမြန်မာပြည်အကြောင်းကိုစဉ်းစားကြည့်လိုက်ကျွန်တော်မွေးကလေးကဖယားရှင်ကျွန်တော်တို့အသက်အန္တရာယ်တွေဘလောက်ကာကွယ်ဆောင်ရှောက်ထားလဲမွေးကလေးကဖယားရှင်ဘလောက်တိပြုတ်ထားတဲ့ကျေးဇူးတွေကိုရေတွက်မယ်ဆိုဒီအခက်ခဲကြုံလာကျွန်တော်ပြက်တနာကိုစကားပြောနိုင်တာဖြစ်တယ်ကျွန်တော်တို့ဖယားပြုတ်ခဲ့တဲ့အဆောအမြဲတမ်းမရေတွက်တဲ့အကြောင်းပြက်တနာအကြောင်းကိုပြောဖြစ်နေဖယားရှင်ဒါလေးကိုပဲတတိပေးတာဖြစ်တယ်ဒါဝိရဲ့ပြက်တနာကိုစကားပြောနိုင်ခြင်းအရင်အမြစ်ကသူနဲ့ဖယားရဲ့အတူရှိခဲ့ခြင်းကိုသူ့ရဲ့တံတားထဲကြာနေခြင်းကိုပြောတာဖြစ်တယ်တင်ရဖျားသူရှင်ကောင်းချွန်းတင်ဘောမှာတဒါတဲ့ကြံ့နေတင်ပြက်တနာကိုစကားပြောနိုင်တယ်စကားပြောနိုင်တဲ့သူကပြက်တနာကိုစကားပြောနိုင်ပဝန်းကျင်ရဲ့ပြက်တနာကိုဖြေရှင်းပေးတာဖြစ်တယ်ဒါဝိယုံကြည်ခြင်းတိုင်းပဲပြောတယ်နောက်ဆုံးတော့သူ့ရဲ့ဓာတ်နဲ့ပဲသူ့လက်ပင်ကိုဖြတ်လိုက်တယ်ဂေါလက်လက်ပင်ကိုဖြတ်လိုက်တယ်အဲ့ချိန်မှာဒါဝိတယောက်တည်းအောင်တာမို့ဣတလာတစ်မျိုးလုံးအောင်တာလေတစ်ချိန်လုံးကဂေါလက်ကြောင့်စိတ်တက်ကြတဲ့ဘယေမဆာရှိရတတ်သားတွေအကုန်လုံးလုံးဝမျက်နာတော့မညိုးမျက်နာညိုးမှမပြောင်းနိုင်တဲ့လူတွေအဲ့ချိန်မှာအကုန်လုံးကချက်ချင်းဝမ်းမြောက်ချင်းဖြစ်ပြောင်းလဲသွားတာဖြစ်တယ်။အဲ့ဒါဘာတူလဲဒါဝိတ်တယောက်တည်းပဲလေ။ဖခင်ရှင်ကျွန်တော်တို့ပြောတာအဲ့ဒါလေကျွန်တော်တခိုင်းငါတယောက်တည်းပဲ။ငါတယောက်တည်းပဲ။ငါဘက်မှာဘာတူမှမရှိဘူး။ငါဘာတူမှထောက်မခံကြဘူး။ငါဘာတူမှငါတယောက်တည်းငါတယောက်တည်းဆိုမဟုတ်ဘူးဒါဝိတ်လည်းတယောက်တည်းပဲလုပ်သွားတာ။ဒါပေမဲ့ तू တယောက်တည်းကဖခင်နဲ့ရင်းနှီးပြီးမှ तू တယောက်တည်းပဲမျက်မှောက်တော်ထဲမှာတင်မျက်မှောက်တော်ထဲမှာတင်တယောက်တည်းပဲနေပါဒါပေမဲ့တင်ပတ်ဝန်းကျင်မှာဒီဟာဝမ်းမြောက်ခြင်းလွတ်မြောက်ခြင်းခံစားရမှာပြောတာခါကျကိုကမျက်မှောက်တော်ထဲမှာငါတယောက်တည်းဟိုကောင်လည်းမပေါ့ဒီကောင်မှမစက်တင်မျက်မှောက်တော်ထဲမှာတင်တယောက်တည်းပျော်ဝင်စီးမျောခြင်းကမျက်မှောက်တော်အပြင်ကလူတွေကိုဝမ်းမြောက်ခြင်းဖြစ်ချက်ချင်းပြောင်းလဲသွားတာဖြစ်တယ်ရက်ပေါင်း50ကျွေးကြော်ခြင်းမှာမျက်နှာငယ်နေတဲ့လူတွေဒီမှာဒါဝိတ်တခါတည်းဂေါလက်ကိုတစ်ချက်တည်းပြစ်လိုက်မှာအဲ့ချိန်မှာချက်ချင်းဝမ်းမြောက်ခြင်းဖြင့်ဣတရလူတွေအကုန်လုံးစိတ်အားတက်ကြစိတ်တက်ကြတဲ့လူတွေအကုန်လုံးချက်ချင်းစိတ်အားတက်ချွိုင်းမှာဒီလူမျိုးတွေအကုန်လိုက်တတ်နိုင်တာဖြစ်တယ်အဲ့ဒါဘာတူလဲတယောက်တည်းပဲလေဒါပေမဲ့ကျွန်တော်တခါတည်းတယောက်တည်းဆိုအရင်အားငယ်တယ်
ငါပစ္စည်းလေးကဘာမှမဟုတ်ဒါပဲကန်တာလေဘာမှမဟုတ်လောက်လွဲလေးပဲလေဒါပေမဲ့ဘာဖြစ်လဲသူယုံကြည်ခြင်းနဲ့ပြောထုတ်လိုက်တဲ့မှာကောင်းရင်ကြီးမှာပြောင်းလဲသွားတဲ့အခါမှာဘာဖြစ်သွားလဲဒါဝိရဲ့လက်မဟုတ်ဖခင်ရဲ့လက်ဖြစ်သွားတာဖြစ်တယ်ဒါဝိရဲ့အရေးချင်းမဟုတ်ဖခင်ရဲ့အရေးချင်းဖြစ်သွားတာဖြစ်တယ်ရိုးရိုးလေးပဲကျွန်တော်သားကိုဂဲလွန်တလုံးပေးပြီးမှကျွန်တော်ဒီနေရာပေါက်ခမ်းလိုက်မယ်သူရဲ့ပေါက်နိုင်တဲ့အားဘယ်လောက်ရှိမလဲဒါပေမဲ့ကျွန်တော်လည်းဂဲလွန်တလုံးယူမှအဲ့နေရာထပ်ပေါက်မယ်ပေါက်တဲ့အားဘယ်လောက်ရှိမလဲကလေးတယောက်နဲ့လူကြီးတယောက်တော့ပေါက်တဲ့အားချင်းမတူဘူးအခုဒါဝိရဲ့အထဲမှာဘသူလျှောက်သွားတာဆိုဖခင်ရဲ့အားရောက်သွားတဲ့ကသူပြစ်လိုက်တယ်လောင်လွဲတော့လောင်ဒါပေမဲ့လက်ကဒါဝိလက်မဟုတ်တော့ဖခင်လက်ဖြစ်သွားခြင်းမှာဂေါလက်မခံနိုင်တော့ဖခင်ရဲ့ကြီးမြတ်တာဘာမှမရှိဘူးလို့ပြောခြင်းတော့ဖြစ်တင်းရအသက်တော့တင်းပြောထုတ်လိုက်ခြင်းအပြင်တင်းရအသက်မှာဖခင်ရဲ့အရာဖြစ်သွားရင်အရာအလုံးတင်းရှင်းမှာလဲပြိုသွားမှာဒီဟာပါလူတိုင်းဖခင်ရဲ့ဘုန်းတော်ထင်ရှားဖို့ဖြစ်လာခဲ့အဲ့တော့မင်းချင်းပါတဲ့လူမျိုးတွေအခုတော့ဖခင်ရဲ့ဘုန်းတော်ထင်ရှားဖို့ဖြစ်သွားတာဖြစ်တယ်အဲ့ဒါကျွန်တော်ဘဝမှာဖခင်ရှင်ပေးတာဖြစ်ကျွန်တော်ဒီဟာအကြောင်းအရာဒီမှာရှင်ကြီးကိုမောင်တို့ပြောပြတာဖြစ်တယ်တခါကျကျွန်တော်တို့အားငယ်တာငါတို့ဒီနိုင်ငံရောက်တာနောက်လဲကြာနေပြီဘာမှလဲမဟုတ်ဘူးကျွန်တော်တို့ကြည့်လဲကျွန်တော်ပညာရေးဆိုလဲခေါ်ရက်လိုပဲဖခင်သားသမီးတွေအထွတ်ထိပ်ရောက်တာလက်ချိုးကြီးမရှိဘူးစီးပွားရေးမှာကြည့်လိုက်လဲခေါ်ရက်လိုပဲကိုရှိမှအကုန်လုံးလူစွာကြီးတွေရောက်နေတာဒါမဲ့တင်းနဲ့ဖခင်နဲ့မျက်မှောက်တော်ထဲမှာရင်းနှီးနေပါစေတင်းလွှဲပြောင်းနေလွှဲပြောင်းနေအာဖခင်စီရလာမှာဖြစ်တယ်ကျွန်တော်ဒါဝိနဲ့ခေါ်ရက်ကဒါကကျွန်တော်တို့ဖခင်ရှင်တိပြီးမှဟိုဘယ်လိုပြောရင်ကျွန်တော်တို့ယူစီချင်လို့ဒီနေရာဒါကိုပြထားတာဖြစ်တယ်။ဟာကျွန်တော်ကမဟုတ်ဘူး။တင်ရဖျားနဲ့ဆိုင်တယ်။ဗိတ်သိက်ခံရတဲ့အတွက်ကြောင့်ဒါဝိလည်းဗိတ်သိက်ခံရမှအကြီးကျယ်ပြောင်းလာ။တင်လည်းဗိတ်သိက်ခံတယ်။ဖျားလည်းတူတဲ့အခါမှာတင်ရှင်ဆိုင်ရမယ့်အခါမှာတင်ဒီနေရာကိုတုံးဖို့အတွက်ဖျားရှင်ကဒီချမ်းစာကိုကျွန်တော်တို့ကိုအသက်ဖြစ်မှာလက်တွေ့ဘဝမှာလိုက်လျှောက်ဖို့ပြောတာဖြစ်တယ်။မြဲတမ်းတတိထားပါ။တင်ဘာပြောနေလဲဆိုတင်ကိုဖျားရှင်အရန်စိတ်ဝင်စားတာဖြစ်တယ်။တင်ပြောနေခြင်းကဖျားရှင်ကိုအယံရှင်ခုံစေတာဖြစ်တယ်။တင်ပြောလက်ခြင်းလည်းဖျားရှင်ကိုအယံစိတ်ညစ်စေတာဖြစ်တယ်။ဖျားသူဘသူကြောင့်မလို့စိတ်မညစ်ဘူးဒါပေမဲ့ကျွန်တော်ကြောင့်လည်းစိတ်ညစ်လိမ့်မယ်။ဖျား။ तू ကကျွန်တော်နဲ့တားအဖလေး။အဖေကြောင့်တားစိတ်ညစ်မလား။အဖေကြောင့်တားဝမ်းမြောက်မလား။ဒါပေမဲ့ဖျားတရားဖြစ်တဲ့အခါမှာမတရားတော့မလုပ်ဘူး။တင်ရခွင့်ပြုချက်မပိုင်ဘလောက်လှုပ်ပေးခြင်း तू ကိုယ်တိုင်မလုပ်တဲ့ဖျားဖြစ်တဲ့အခါမှာကျွန်တော်ဒီအရာလေးကိုရွေးယူအောင်လို့ကျွန်တော်အားပေးချင်တာဖြစ်တယ်။အဲ့တော့ဒီအရာမှာရိုးလေးစင်ကြင်ကြည့်ပါ။ဒါဝိရဲ့ဖြစ်ခြင်းမှာအလုတ်ကိုတည်တည်ချာချာလုတ်တက်တာဖြစ်တယ်။ဒါဝိရဲ့ဖြစ်ခြင်းနဲ့မှမိဘတွေအကိုတွေဘယင်တွေတားနေလဲ။အဲ့အတားအစီကသူနဲ့ဖခင်ရဲ့ယဉ်နီးခဲ့တဲ့ဖခင်နဲ့တွေ့ကြုံတဲ့အတွေ့အကြုံကိုလုံးဝအစီအတားမဖြစ်စေဘဲနဲ့ကြော်လွားစေတာဖြစ်တယ်။သူချင်းဆိုင်ရတဲ့ဂေါလက်ကြီးရဲ့အခြေအနေကိုကြည့်တဲ့အခါမှာဂေါလက်ကြီးကိုသူမြင်တာမဟုတ်။တရိတ်ဆန်တကောင်ကောင်လိုပဲမြင်တာဖြစ်တယ်။ဒါပေမဲ့အဲ့တရိတ်ဆန်ကသူ့ကိုသူခွေးစင်သူ့ပါးစပ်ကသူနိုင်သွားတာဖြစ်တယ်။ကျွန်တော်တို့ရဲ့အသက်တာထဲမှာကြည်မြတ်တဲ့ဖျားကိုကိုယ်တဲ့တာပူရုပ်ပေါက်ရအောင်လို့အားပေးချင်တာဖြစ်တယ်။တယောက်စီတိုင်းရဲ့အသက်တာထဲမှာဒီနှုတ်ကပတ်တော့ရောက်ပါစေ။မဖြစ်လို့လဲဆိုကျွန်တော်တို့ဘဝမှာအရန်အရေးကြီးတယ်လို့ခံစားတယ်။မရောက်ဘူးဆိုလို့ရှိရင်ကျွန်တော်ဖျားသိခါကြာမှာဖြစ်တယ်။ကျွန်တော်ဖျားသိခါကြာမှာလို့ကျွန်တော်ခံစား။အဲ့တော့ကျွန်တော်ဆိုအမြင်နဲ့ဘာလို့ဖျားတော့ကိုကိုယ်လဲမသိဘူးလေ။မဟုတ်ဘူး။ဖျားဘာလို့ကိုကိုယ်ဒီဖျားရုံးမို့ဖျားသခင်ဖြစ်တယ်။ကြည်မြတ်တဲ့ဖျားဖြစ်တယ်။ဘယ်ချိန်ကငါတို့ချစ်တာလဲအပြစ်ရှိစဉ်တည်းကချစ်တယ်ဘယ်မှာထားမှာလဲလောကကြီးမှာနေတာယုံလို့မဟုတ်ဘူးထာဝရကောင်းငင်မှာအထိပြင်ဆင်ထားပေးတယ်ကျွန်တော်တို့ရဲ့အနာဂတ်ထိကိုပြင်ဆင်ထားပေးတယ်ဘာလို့ကိုကိုယ်လဲကိုကိုယ်ထိုက်လို့နဲ့ဘလို့တော်ဆတ်တယ်တာဖတ်တော်ဆတ်တယ်အမွေစားအမွေခံတော်ဒီဖယားကိုမကိုကိုယ်ဒီအဖေနာမမနေငါတို့တာမျိုးဘလောက်ထိမိုက်မလဲကျွန်တော်ကိုကိုယ်ချင်းဘာဖြစ်လို့ဖယားကြောင်းတွားလဲလို့မင်းတင်းတဲ့ကျွန်တော်မှာစီပတ်မဝင်အောင်ပြောလို့ရတဲ့အများကြီးရှိတယ်ဖခင်ရဲ့မျက်မှောက်တော်ထဲမှာဖခင်နဲ့ယဉ်နီးကြောင်းဝင်ခြင်းနဲ့ဖခင်ရဲ့ကျွန်တော်ဘဝထဲမှာစီစဉ်ချောင်းကျွန်တော်တို့မှယဉ်နီးပါလေဆိုတာသမီးကမှမပြောဘူးဘသူကပြောမှလဲဒီတိုက်ပွဲမှာစာတန်မရှိလို့ထင်မလားဒီတိုက်ပွဲမှာလည်းစာတန်ရှိနေတာပဲစာတန်ဘလောက်ပျော်မယ်ထင်လဲဒါဝိရောက်လာချိန်မှာလည်းစာတန်ဘလောက်ပျော်မယ်ထင်လဲဘာလို့လဲဆိုဖခင်လူတွေကိုတိုက်ခိုက်ဖို့အတွက်နတ်ဆိုးကသူရဲ့အလုတ်ပဲလေတတ်ဖို့ဖြတ်ဖို့ခိုးဖို့လူရက်ဖို့သူအလုတ်ပဲလေသူဘလောက်ပျော်နေမလဲဒါပေမဲ့ဖခင်ရဲ့နာမကိုတည်ပြီးမှဖခင်နဲ့ယဉ်နီးကြောင်းအများကြီးမဟုတ်တယောက်ကြောင့်ပဲပြောင်းလဲသွားတာဖြစ်တယ်ဖခင်ရှင်ကျွန်တော်တို့အပေါ်မှာအရန်ကောင်းမြတ်တာဖြစ်တယ်တင်တယောက်တည်းနေချင်းမှာလုံးဝမကြည်ခွဲပါနဲ့ကျွန်တော်စာအုပ်တုပ်ထဲမှာကျွန်တော်ဖတ်တယ်ဖတ်ရင်လည်းကျွန်တော်ဘာခံစားလဲဆိုတော့ကြောက်ယုံကြည်သူတွေလေငါတို့ဖခင်ကြောင့်မတော့ခွာမျက်မှောက်တော့ခံစားရတော့ငါတယောက်ပဲရှိတယ်အဲ့ဆိုသူပေါ်နေမှာပေါ့ရိုးရိုးလေးပဲအကုန်လုံးဒီမှာဟိုဆက်ဝိုင်းနေအကုန်လုံးပုံထားမှာဒုတ်အဖြောင့်တစ်ချောင်းထားထားလိုက်ကျွန်တော်ဘာမြင်လဲ
တော့ဖြောက်မြင်တယ်လေကျွန်တော်ကတော့ဖြောက်မှာပြောစရာမလိုဘူးမျက်မှောက်တော်ထဲမှာဘယ်သူမှမရှိဘူးငါတယောက်တည်းမျက်မှောက်တော်ရောက်တယ်ပြောစရာမလိုအဲ့လိုကြားထဲမှာတကယ်သာကိုသာဖခင်နဲ့ယင်းကြီးကျွန်မျက်မှောက်တော်ထဲမှာနေပေါ်ကိုပေါ်လွင်နေတာဖြစ်တယ်ပေါ်လွင်ချက်ဘာလို့မတူတာပြောပြတာဖြစ်တယ်အခုဒီကြားထဲမှာဘယ်သူမှပံ့ပိုးသူမရှိတော့လဲဒါဝိတ်ကြီးကပေါ်လွင်နေတာပါဖြစ်တယ်ဖခင်ရဲ့မျက်မှောက်တော်ထဲမှာတင်တယောက်တည်းနေခြင်းကလည်းထူးခြားသောပဝန်းခြင်းကိုပြောင်းလဲဆိုတင်ကိုယ်တိုင်မှမယုံဘူးလို့လုပ်မလဲတင်ကိုယ်တိုင်ယုံရအောင်နောက်ပြီးမှကျွန်တော်ဒီအကြောင်းအရာတွေအကုန်လုံးသိပြီအကုန်လုံးနဲ့နားထောင်ပြီးသွားပြီဒါမဲ့ဘာကထူးခြားသွားလဲဆိုအတွေ့အကြုံကထူးခြားသွားဖြစ်တယ်ဖျားရှိတယ်ဖျားသိတယ်ဆိုရင်အာရအလုံးပေါ့နော် Google မှာနှိပ်ကြည့်လိုက်တင်သိချင်တာအကုန်သိလို့ရတယ် Google ကမသိတာဘာလဲဆိုတော့အတွေ့အကြုံမသိနိုင်ဘူးဘာကြောင့်ဘာကြောင့် तू ပြောပြရဲ့ဘာအတွေ့အကြုံကို तू ပြောပြလို့မရအောင်ဒါဝိရဲ့အသက်တာမှာဖျားနဲ့တွေ့ခဲ့တဲ့အတွေ့အကြုံကဒီဣသရလူမျိုးတွေအားလုံးအတွက်အကောင်းကြီးဖြစ်သွားတာဖြစ်တယ်ကျွန်တော်တို့နဲ့ဖျားနဲ့တွေ့ကြုံတဲ့တယောက်တည်းသောတောထဲမှာဘယ်သူမှမမြင်ခဲ့တဲ့အတွေ့အကြုံအပြင်ဒီမှာကျွန်တော်မြန်မာနိုင်ငံကျွန်တော် US နိုင်ငံကမ္ဘာတစ်ခုလုံးမှာဖျားနဲ့ပတ်သက်တဲ့ထူးခြားတဲ့ပြောင်းလဲမှုသင်ကိုယ်တိုင်ယုံကြည်မယ်ဆိုရင်ဒီနှုတ်ကပတ်တော်ကကျွန်တော်ရဲ့ဘဝမှာအကောင်းကြီးဖြစ်မယ်ဆိုတော့ကျွန်တော်အနေငယ်ဒါလေးကိုဝင်ငှချင်ပါတယ်နောက်ပိုင်းမှာတော့ရှိတော့ရှိသေးတယ်အဲ့ဒါကတော့နောက်တစ်ပုတ်ပေါ့ဘာဖြစ်လို့လဲဆိုတော့ဆရာဟွန်ပြီးဟိုတပတ်ကခေါ်ထားတာရယ်နောက်ပြီးမှဆရာမဒီမနက်ကခေါ်တာရယ်အခုခေါ်တာဆိုသင်တို့အဲ့ဒါတပုတ်သေးဖြစ်တယ်ဆိုတော့ကျွန်တော်ပြောပြချင်တယ်ဘာဆိုတော့အဲ့နေ့မှလည်းဆရာဟွန်ပြီးကလင်းဆိုတဲ့အကြောင်းနဲ့ကျွန်တော်တို့ကိုချိတ်ဆက်လိုက်တဲ့အချိန်မှာတန်ရှင်းသောဝိညာဉ်တော်ကအကုန်လုံးချိတ်ဆက်ပြီးတော့ဒီတရားခါတိုင်းဆိုတော့ကျွန်တော်ဒီနှုတ်ကပတ်တော်ပြောဖြစ်မှာမဟုတ်ဆရာမကဆရာမကျွန်တော်တစ်ခေါက်ပြောဘူးတယ်ဆရာမလို့ကျွန်တော်ပြောမယ့်နှုတ်ကပတ်တော်ကကျွန်တော်မနေ့ကမလေးရှားမှာတွန်းနားထောင်မိတဲ့ဆရာတယောက်ဟောတာကြမ်းချက်ရအစတူနေဆိုတော့ကျွန်တော်ပြောလိုက်သူ့အစာယူပြောတယ်လို့ဖြစ်မှာပေါ့လို့ဆရာမပြောဆရာမအကုန်တူတာလားဆရာမအကုန်တူနေတာလို့အဲကျွန်တော်ပြောင်းလိုက်တယ်ဆိုဆရာမမပြောင်းပါနဲ့တဲ့နောက်ဆိုနဲ့ပြောပါတယ်ဆိုတော့ဒါပေမဲ့ဒီတစ်ခေါက်ကျတော့ဆရာဟွန်ပြီးနေတူတဲ့အချိန်မှာကျွန်တော်လုံးဝခံစားချက်လွတ်မြောက်ခြင်းရသွားဘာလို့အဖေတူတဲ့အခါမှာစကားလည်းတူတာဖြစ်တယောက်တစ်ပေါင်းမဟုတ်အဖေတူတဲ့သားသမီးကအဲ့လိုဖြစ်တယ်ဆိုတော့ဝိညာဉ်တော်လှုပ်ရှားနေဆိုတော့ကျွန်တော်ပူယုံကြည်တာဖြစ်တယ်ကြားနာတဲ့နှုတ်ကပတ်တော်အဖေဖျားရှင်အရောက်တိုင်းကောင်းချီးပေးပါစေဒီချိန်မှာတော့ဆရာဟွန်ပြီးကိုဖိတ်ခေါ်ချင်ပါတယ်ဟာလေလုယာကျွန်တော်ဒါဝိနဲ့ဂေါလိယက်နဲ့ကိစ္စကငဲငဲကလေးကကြားလာတာဆိုတော့အများကြီးဒီ